Hello, အားလုံးပဲမင်္ဂလာပါ။ကဖေးမေမိုရီယယ်တစ်ခုလေးကျေစုပါရစေ။ဒီဘက်မှာတော့ကျွန်တော် EPF လို့ခေါ်တဲ့ Espresso Brewing Formula ပေါ့နော်။ဒါကျွန်တော်တို့ Espresso ဖြော်ဆက်တဲ့ပုံသင်ကြီးပေါ့နော်။အဲ့ဒီနည်းလေးကိုကျွန်တော်အချင်းချုပ်လေးရှင်းပြပေးမယ်။ဟုတ်ပြီ။ကျွန်တော်တို့က Espresso ကိုချရမယ်ဆိုရင်ကိုလိုချင်တဲ့ idea ကဲရဖို့ဆိုရင်ဘာလို့အတုံးဆိုတော့ EPF percentage ရဲ့ EPF ကတော့ Espresso Brewing Formula percentage ရဲ့ပြီးတော့ TDS လို့ခေါ်တဲ့total dissolved soluble ဆိုတဲ့အရာရဲ့နောက်တစ်ခုကကျတော့ extraction percentage ပေါ့နော်အဲ့၃ခုကိုကျွန်တော်တို့ကချိန်သားကိုက်ညှိပြီးတော့မှကျွန်တော်တို့လိုချင်တဲ့ idea ကက်ကိုရယူရတယ်ပေါ့နော်ဟုတ်ပြီဒီဘက်မှာတော့ကျွန်တော်က EPF အကြောင်းလေးကိုပဲရှင်းပြပေးမယ် EPF အကြောင်းလေးနဲ့ EPF ကိုဘယ်လိုတွက်ယူရတယ်ဆိုတဲ့အကြောင်းလေးကိုရှင်းပြပြီးတော့နောက်ဘက်မှာတော့ကျွန်တော် TDS နဲ့ extraction အကြောင်းလေးကိုကျွန်တော်ထပ်မံရှင်းပြပေးမယ်ဟုတ်ပြီ EPF ဆိုတာကတော့ကျွန်တော်ရှင်းပြပြောခဲ့သလိုပဲ Espresso Brewing Formula Espresso ဖြော်ဆက်တဲ့ပုံသင်နည်းပေါ့နော်ကျွန်တော်တို့က Espresso တွေချရမယ်ဆိုရင်ကျွန်တော်တို့တည်ထားရမှာကဒီ Coffee က Coffee တောက်လိုက်ရင်ပြီးသွားတဲ့အရာတွေမဟုတ် Coffee ရဲ့အနောက်မှာကစိတ်ဝင်စားစရာအကြောင်းတွေအများကြီးရှိတယ်အဲ့ဒါတွေကဘာတွေလဲဆိုတော့ကျွန်တော်တို့ Science တွေဆက်နေနေသလိုပြီးတော့ Mathematics တွေလည်းဆက်နေနေရဆိုအောင်တဘောပေါက်နားလေရမယ်သိပံနီးရအခေါ်ဝရီလေကျွန်တော်တို့ coffee မှာရှိနေတယ်။ဘာလို့ဆိုတော့ကျွန်တော်တို့က gram per second အဲ့ဒါဆိုရင်ကျွန်တော်တို့သိပ္ပံနီးရဆိုရင်သူက mass flow rate လို့ခေါ်တယ်။ပြီးတော့ကျွန်တော်တို့သုံးနေတဲ့ milliliter per second ပေါ့နော်။အဲ့ဒါကကြာတော့ဘယ်လိုခေါ်တော့ဆိုတော့ကြာတော့ volumetric flow rate လို့ခေါ်တယ်ပေါ့နော်။ညလုံးထဲမှာမြင်အောင်ပြောရမယ်ဆိုရင် espresso 30 milliliter ရဖို့အတွက်ကျွန်တော်တို့ကြာချိန်ကိုပြောတာပေါ့နော်အဲ့ဒါကတော့ဒီ volumetric flow rate တောင်မဟုတ် mass flow rate ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့သိထားရမှာက espresso ချရမယ်ဆိုရင်တော့ကျွန်တော်တို့က volumetric flow rate နဲ့သုံးကိုသုံးရမယ်ဒါကတော့ချွင်ချက်အနေနဲ့ကျန်တဲ့ကျွန်တော်တို့ဒီ can mass တို့ပြီးတော့ကျွန်တော်တို့ drip coffee တို့ပြီးတော့ကျန်တဲ့ coffee တွေအတွက်ဆိုရင်တော့ gram per second နဲ့သုံးလို့ရတယ်ဒါပေမဲ့ချွင်ချက်အနေနဲ့ကတော့ espresso ချရမယ်ဆိုရင်တော့ milliliter per second နဲ့ကျွန်တော်တို့ချဖို့ချရမယ်။ volumetric flow rate ဆိုတော့ဘာကိုပြောတာရောမို့နော်။အဲ့ဒါကဘာကိုပြောတာရောဆိုတော့မျိုးလုံးနဲ့မြင်အောင်ပြောပြမယ်ဆိုရင်တော့ကျွန်တော်တို့ကဒီ coffee တွေကို potting filter တွေကိုထည့်တယ်။ထည့်ပြီးတော့ကျွန်တော်တို့ espresso ချတယ်ပေါ့နော်။ချတဲ့အချိန်မှာဒီ potting filter ကနေကြာလာတဲ့ coffee ရဲ့စီးဆင်းမှုနှုန်းနဲ့အချိန်ရဲ့ချိန်သားကိုက်မှုကိုပြောတာပေါ့နော်။ဒါကတော့မျိုးလုံးနဲ့မြင်အောင်တစ်ချက်ရှင်းပြပေးတာ။ဟုတ်ပြီ။ကျွန်တော်တို့ကရှိရပြောခဲ့တာတွေကတော့ဒီသိပ္ပံနဲ့ဆက်နွယ်နေတဲ့ဆိုတဲ့ဥစ္စာလေးပေါ့နော်အခုလာမယ့်ဥစ္စာကျတော့တင်ချာနဲ့ဆက်နွယ်နေတဲ့ဥစ္စာပေါ့နော်တင်ချာနဲ့ဘယ်လိုဆက်နွယ်နေတုံးဆိုတော့ကျွန်တော်တို့က EPF percentage တွေကိုတွက်တော့မယ်ဆိုရင်သူ့ရဲ့ပုံသင်ကြီးရှိတယ်သူ့ရဲ့ပုံသင်ကြီးကဘာလို့ဆိုတော့ EPF percentage equal to dose in divided by dose out multiplying by 100အဲ့လိုလုပ်လိုက်မယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီ EPF percentage လေးရပြီ။နှလုံးနဲ့မြင်အောင်ပြောပြရမယ်ဆိုရင်တော့ it is a brewing formula equal to dose in ဆိုတာကတော့ကျွန်တော်တို့ potting filter တဲကိုထည့်လိုက်တဲ့ coffee gram ပေါ့နော်ဘယ်လောက် gram ဘယ်လောက် gram ပြီးတော့ကျွန်တော်တို့ dose out ကကြတော့ဒီ espresso နောက်ဆုံးခွက်ထဲမှာကျန်တဲ့ espresso coffee ရဲ့အလေးချိန်ပေါ့နော်ပြီးတော့အဲ့ဒါကိုမှအမြောက်တရားနည်းမြောက်တယ်ပေါ့နော်ဥမာဒါရဒိုးစင်ပေါ့နော်18 gram ကိုကျွန်တော်တို့ potting filter တွေထည့်ထည့်ပြီးတော့ကျွန်တော်တို့က30ကိုကျွန်တော်တို့ dose out အနေနဲ့ထုတ်မယ်ပေါ့နော်30ကိုကျွန်တော်တို့ espresso အနေနဲ့ထုတ်မယ်ဆိုရင်18အစာပြီးတော့30ပြီးတော့အမြောက်100ဆိုရင်ကျွန်တော်တို့က60 percentage ရတယ်ပေါ့နော်အဲ့ဒါကတော့ EPF percentage လို့ခေါ်တယ်ဒါကတော့အကျဉ်းချင်းလေးအားလေးပဲတွက်ပြတာပေါ့နော်ဟုတ်ပြီတခုသတိပြုထားရမှာကအရုံးဆိုတော့ EPF espresso brewing formula ရဲ့ percentage ကများလေလေ coffee က body များပြီးတော့ခါလေလေပဲပေါ့နော်သူရဲ့ EPF percentage နည်းမဲ့ဆိုရင်လည်းဘာဖြစ်သွားမလို့ဆိုတော့ less body ဖြစ်သွားမယ်အခါတည်းရော့ပြီးတော့နည်းနည်းလေးအချင်းဘက်ကိုပုံနေမယ်ဆိုတာကိုလည်းသတိပြုရမယ်ဟုတ်ပြီဒါကတော့ EPF အကြောင်းလေးပေါ့နော်ကျွန်တော်ပြီးတော့အခုလဲကျွန်တော်တစ်ခါတည်းပဲ EPF percentage လေးကိုတွက်ပြလိုက်ပေါ့နော်တစ်ခါတည်းတွက်တာတော့ကျွန်တော်တွက်ပြပြီးပြီအခုလဲတစ်ခါတည်းကျွန်တော် coffee ကိုချပြပြီးမယ်ပေါ့နော်
အဲ့ဆိုရင်ဒီမှာတစ်ခါတွေ့ပြပေးမယ်သူက17.5 အကရာကကျွန်တော်တို့ coffee amount ထည့်လိုက်တဲ့ဥစားအဲ့တော့ဒီမှာအစာကျွန်တော်တို့အကူအစားဘယ်လောက်လို့40နဲ့မှ6ဟုတ်တယ်ဗလား46 multiplying by 100အဲ့ဆိုရင် 38ပေါ့နော်ဒီဟာကတော့ EPF percentage 38 percentage ရတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကဒီမှာကြည့်ကြည့်လိုက်ပါလေနော်38ဆိုရင်ကျွန်တော်တို့ကဒါဆိုရင်35ပေါ့နော်35ဆိုရင်သူ့ရဲ့အပေါ်လောက်လေးမှာရှိမှာပေါ့နော်38ဆိုရင်ဒါကတော့ EPF percentage ဆိုတော့ကျွန်တော်တို့ကဒီကောင်ကဒီ cycle ကကျွန်တော်တို့ရဲ့ဒီ idea cap track ကိုအဆင်ပြေတဲ့ဥစ္စာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့က30နဲ့မှ sorry တော့ခုနက30နဲ့မှဘယ်လောက်ပါလဲစက္ကန့် divided by 46 multiplying by 100 30နဲ့မှ8ပေါ့နော်38ဆိုတော့ကျွန်တော်တို့ကဒီမှာရှိတယ်ပေါ့လေနော်ဒီကြားထဲမှာရှိနေရဆိုတော့ဒီမှာပေါ့နော်ဒီမှာရှိနေရဆိုတော့တော်တော်လေးကိုအဆင်ပြေတဲ့ထဲမှာပါတယ်အဲ့ဒီအတွက်ကြောင့်နောက်နေ့ဒီမှာတော့ကျွန်တော်ဒီ TDS tractor နဲ့ဒီအောက်က extraction tractor တွေကိုကျွန်တော်နောက်ဘက်မှာတခြားပြင်ရှင်းပြပေးမယ်ဟုတ်ပါပြီဒီ EBF 20လေးကိုလည်းနားလည်မယ်လို့ကျွန်တော်ကတော့ညွှန်လင်းပါတယ်နောက်ဘက်ဒီမှာတော့ကျွန်တော် TDS နဲ့ extraction tractor တွေကိုကျွန်တော်ထပ်မံပြီးတော့ရှင်းပြပေးပါမယ်ပြီးတော့ဒီဗီဒီယိုလေးကလည်းတင်အတွက်တထောင်တညာကနေအကျိုးပြုမယ်လို့ကျွန်တော်ကတော့မျှော်လင့်ပါတယ်အားလုံးပဲစိတ်ချမ်းသာကိုကျမ်းမာကြပါစေ Peace ပါဗျာပြီးတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းချန်နယ်တက်တယ်ဆိုရင်တော့ Like and Share ပါဖို့ပို့ပေါ်သတိလုပ်ခဲ့ပြီးတော့တောင်းဆိုပါစေပြီးတော့တကယ့် Coffee စစ်စစ်တီးကို Enjoy လုပ်ပါ